့ရှေ့မှာလည်းသူနဲ့ခဏခဏတွေ့ရလေတို့ကျမကိုစပြောတာသမီးလေးရေသမီးကတော့အမေကိုကူညီခဲ့တယ်ဒါပေမဲ့ကိုဗစ်နဲ့ဘာနဲ့ညာနဲ့ကြတော့စားတော့ခေါ်ဘူးတော့မစားဘူးလေရက်ွက်ဟာဆိုတော့အမေအရင်ပြုတ်သွားပြီအဲ့ဒါလည်းမဖြစ်တော့ဘူးအိမ်မှာလည်းလူမရှိတော့အမေတော့အရရယ်အမေကိုသမီးကဘာလုပ်ပါညာလုပ်ပါမဟုတ်ဘူးသမီးကအမေစိတ်ချမ်းသာကိုလှူလိုက်တာအမေဘာလုပ်လို့တော့အဲ့လိုပြောရှာတယ်တွေ့ရင်လည်းတွေ့တိုင်းမဟုတ်ဘူးပြီးတယ်ပြီးတော့ကျွန်တော်ရှိဆိုအသွားပြန်ဆို6000 9000ရှိတဲ့ခါကျတော့ကိုဝင်ငွေထွက်ငွေကိုလက်ထက်မှရှိရင်တော့ကိုသွားနိုင်တယ်ပေါ့နော်တကယ်လို့မှအဲ့လိုမရှိဘူးဆိုတော့အဲ့ပွဲတွေကျတော့နည်းနည်းလေးပေါ့အားနာပြီးတော့မတက်ဖြစ်ဘူးပေါ့အေးပါလာကြီးမှာဆိုတော့ပါလာကြီးကနေမနေ့က9နိုင်ခွဲလောက်ထွက်လာတာပေါ့နော်အလုံးလိုင်းကားပဲရှိပါတယ်ဘာလို့လဲရတာလေးဖတ်တင်ရင်လို့ပေါ့ဒီနေ့ကပါလေးပြီးနေပါဘူးအေးပြီးလဲဆိုတော့လောလောဆယ်တော့ကျမဟိုဘက်မှာတွေ့တာတော့ဗာလဲကျက်သွုံရယ်ငါတစ်တာရယ်စီရယ်လားမသိဘူးဟိုဘက်မှာတော့ဆန်ပေါ့ကျမတို့တနေ့ခုနှစ်လောက်ကုန်တယ်3လုံးလောက်တော့ကုန်တာပေါ့တလိမ့်ဆန်လေးတွေလည်းရှိတာဆိုတော့လေမိသားစုကရှိတာတော့တာမင်းနှောက်တယ်သို့တော်လဲတလိမ့်ဆန်လေးတွေရှိတော့ကိုရလည်းမွေးရသေးတယ်ဟုတ်ကဲ့ဆိုတော့တနေ့လို့စုပုံတော့တော့ကောင်းတော့ပေါ့အာရုပ်ရှင်ခါကြီးပေါ့ဟိုမဲမင်းပုံရိုက်တဲ့ပြူစာဆိုတဲ့ကားပေါ့ဟုတ်ကဲ့အဲ့ဒီကားကိုရိုက်ပြီးတော့ကျမကကျမပါလာကမနေ့ကပြီးတော့ဒီနေ့ပဲအဲရောက်တယ်အခုချက်ချင်းဒီလိုလားတရုပ်ဆောင်တော့ကျမကကိုနေဝင်းတို့ညီအကိုထိန်းရတာပေါ့မိုင်းဆိုနေဝင်းနဲ့အဲ့ကလေးနာမည်ကိုဘယ်လိုမှမမှတ်မိဘူးပေါ့နော်အဲအဲမင်းသားလေးတယောက်ပါသေးတယ်မိုင်းဆိုးပါမယ်။နောက်ခိုင်နှင်းဝေရဲ့ယရနာဘိုးရဲ့ချူလေးရဲ့နေဝင်းမအားကရရကျမကရတာနေဝင်းတို့ညီအကိုမိုင်းဆိုးအိမ်မှာကျမထိန်းတာမိုင်းဆိုးမကြမ်းမှာတော့လေကျမပြူစုတာနောက်ကိုနေဝင်းရဲ့ဥမမပေါ့တခုခုကိုကိစ္စတခုခုပါညာဆိုလဲကိုကဘေးကနေပြီးတော့ကူညီပေးတာတို့ထောက်ပေးတာတို့ကျမတို့ဟိုအရှိတုံးကနှိစီပါမောင်မှာကျမဟိုကိုနေတိုးနဲ့ကျမနဲ့နေတယ်လို့မျိုးပေါ့ကိုနေဝင်းနဲ့လူချက်လေးလဲဆိုတော့ဟိုကိုက်ညီမှုလေးရှိလို့လည်းနေပါပါเนาะကျမတအားကောင်းလို့တော့မဟုတ်ပါဘူးသို့တော်လည်းဟိုဘယ်လိုပြောမလဲကျမမျက်နှာကကျမရဲ့လေဖလိုးကဟိုဒေါ်အေးကြည်ဆိုเนาะဒေါ်ခင်တင့်တို့အမေဒေါ်အေးမြင့်တို့အဲ့လိုဒီဇိုင်းမျိုးဖြစ်နေတဲ့ခါကျတော့အဲ့လိုကာရက်တာမျိုးဆိုတော့နှာခေါင်းအောင်သတိရကြပါဘူးဟိုနေဓမ္မပဲဖြစ်ဖြစ်ပေါ့ဘာပဲဖြစ်ဖြစ်ပေါ့အဲ့လိုမျိုးလေးပါမနေ့မောကျမကတော့များသောအမြတ်သတိကန်းတော့သိပ်မရှိလာဘူးခုနပြောသလိုပေါ့ကျမကာရိုက်တာဒီကာရိုက်တာကျိုးသွားသလားတော့မသိဘူးအဲ့လိုလေးတွေဆိုတော့သူတို့ဒီလေတခါမှသတိကန်းတော့သိပ်များဆက်သက်မပါကြဘူးလေအဲ့အဲ့လိုပဲတွေ့ရမှာပေါ့ရမာတို့လိုမင်းသမီးအကတ်မင်းသားအကတ်တို့လိုအပို့တို့လိုဆိုရင်တော့အမေအေးကြီးတို့လိုဘာတို့လိုမြင်နေမလားအဲ့လိုမျိုးပဲကျမကမြင်တဲ့ခါကျတော့ဟိုအဓိကကတော့အမှုပညာကာရိုက်တာတစ်ခုပဲညီမကိုမြင်ကြတာရရင်လည်းအဲ့လိုမျိုးတွေများတဲ့အတွက်ကိုတထေးကန်းတော့တိတ်မပါဘူးကျွန်တော်ဟိုဘာလို့ပြောပို့ကြတော့ခိုက်တင်နေတယ်ညီညာကြီးကကြည့်ရတယ်နော်အဲ့လိုပေါ့လေညှိလို့ရတာပေါ့အခုကတော့ budget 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 တွေနော်ခေတ်ခါလည်းဖြစ်တယ်လေအဲ့တော့ကျွန်မကလည်းအားလုံးကိုရှေ့ interview တင်မှလည်းပြောတယ်ခေါ်တဲ့ director ကို producer တွေရောဟာလားအားလုံးကျေးဇူးတင်ပါတယ် manager ရောပေါ့သို့တော်လေဟိုဈေးကိုတော့ညီမတို့ကကိုယ့်ရဲ့တန်းလေးတန်းကိုတော့ပြောလိုက်တာပဲလေပြောလိုက်ရင်သူတို့ရဲ့ budget နဲ့ kait မ kait ဆိုတော့ပြန်ညှိပေးပါပြန်ညှိရင်ညီမတို့လုံနိုင်ရင်လုပ်ပါမယ်ပေါ့နော်မလုံနိုင်ရင်ဆိုတာကအခြေတုပ်လို့လည်းမဟုတ်ဘူးမာနကြီးလို့လည်းမဟုတ်ခေတ်ခါရဲ့ဈေးနှုန်းကိုတို့သိပါအိမ်မောအဆင့်လိုက်တာနဲ့ကားက double check နော်အရင်တော့1000ဆိုရင်အခု2000တော့မရဘူး2500 3000လောက်ဖြစ်နေတာဆိုတော့ညီမတို့ကဟိုကားလည်းမရှိတဲ့အတွက်ကိုနိုင်စည်းတွေပါနေရိုက်မယ်လေမှောင်သွားမှလို့ကြောက်တန်းရေလေအဲ့လိုကိုမြားတဲ့အတွက်ကိုကားငှားရတယ်နော်ကားငှားတော့အနည်းဆုံး3000ဝယ်အဲ့လိုရှိတယ်အဲ့တော့တရက်ငှားနိုင်မယ်2ရက်3ရက်ကြာတော့ငါတို့မတက်နိုင်ဘူးမတက်နိုင်တော့ဩသူတို့တွေငါ့ကို3ရက်ရိုက်မယ်နိုင်စည်းပါတယ်ဆိုငါဘလောက်လေးမှကြိုက်မယ်ပေါ့သူတို့ကျလမ်းစိတ်ပြန်တောင်းလို့လည်းကိုဖောင်းပြတ်မယ်လေမကောင်းလေဆိုတော့အဲ့လိုလေတောင်းတာပါဒါပေမဲ့လေသူတို့ရဲ့ budget နဲ့မကိုက်ဘူးတော့နှာခေါင်းဝါရဲ့ character လေးနဲ့ကိုက်တယ်ဆိုရင်ကျေးဇူးတင်တယ်လှုပ်ပေးသင့်ရင်လည်းလှုပ်ပေးမယ်လှုပ်ပေးနိုင်ရင်လည်းလှုပ်ပေးပါလိုအပ်လာရင်တော့တစ်စုံကနှစ်စုံကတော့အသစ်ချုပ်ရပါတယ်ဒါပေမဲ့လေရှေ့မှာချုပ်ထားတဲ့အဝတ်စားတွေစီဒီ character နဲ့ကိုက်နေတဲ့အတွက်ကိုဒီထမိန်နဲ့ဟိုအင်ဂျင်နဲ့ဟိုအင်ဂျင်နဲ့ဒီထမိန်နဲ့အဲ့လိုလေးလည်းဝေးရပါတယ်ပေါ့နော်ချုပ်ရင်လည်းမကိုက်ပါဘူးကျမတို့ရတဲ့စီးမှုန့်လေးဖိတ်တဲ့လူကိုကျေးဇူးတင်တယ်ကိုသွားနိုင်တဲ့နီးတဲ့နေရာဆိုတော့ကျမသွားလိုက်တယ်မတော်နိုင်တဲ့နေရာကြလို့ဥပမာပေါ့နော်ဟိုမျိုးလေကောင်ကရုပ်ရှင်ရုံမှာသူတို့ရဲ့ပလက်ရှိုးက7နာရီ9နာရီမှာပြီးမယ်ဆိုတဲ့ဟာမျိုးဆိုတော့ညီမချိန်ရတာပေါ့နော်မ
ဘာလို့လဲဆိုတော့အဝတ်စားဖို့ရှိမယ်ကွာပြီးတော့ညီမတို့ရှိဆိုအသွားပြန်ဆို6000 9000ရှိတဲ့ခါကျတော့ကိုယ်ဝင်ငွေထွက်ငွေကိုယ့်လက်ထက်မှာရှိရင်တော့ကိုသွားနိုင်တယ်ပေါ့နော်တကယ်လို့မှအဲ့လိုမရှိဘူးဆိုတော့အဲ့ပွဲတွေကျတော့နည်းနည်းလေးပေါ့အားနာပြီးတော့မတက်ဖြစ်ဘူးပေါ့ဒီရုပ်ရှင်ရရင်နဲ့ရတော့ဥပမာ1000စာ2000စာ5000စာပေါ့အမြဲတမ်းအာစိန်ကံအိမ်ဝင်လာတဲ့အလှူကံအဲ့လိုတွေလှူပြစ်တယ်အကြီးကျယ်တော့မလှူပြစ်ပါဘူးဘာလို့လဲဆိုစားတာနဲ့ရတာနဲ့ဝယ်တာနဲ့ပေါ့နော်အမေအဖွဲ့နဲ့တကြံတစ်ခါကရင်ညီမကကြီးလေးကိုရှင်ပြုတ်ပြစ်တယ်လွန်ခဲ့တဲ့6နှစ်9နှစ်ကဆိုလို့ရှိရင်9သိန်းအဲ့မှာအရန်9သိန်းဆိုအရန်ရသွားပြီကိုကလည်းပျော်သွားတာဒီပတ်စံဒီဖုန်းကြီးကိုယော့ဒါတပဲတော်မှလှူပါတယ်ဖះဆိုပြီးတော့အကုန်လူလိုက်မယ်ဆိုတော့အကုန်တပြားမှမကြအဲ့ဒါလေးနဲ့ရှင်ပြုတ်လိုက်တယ်ရှင်လေးကတပါးတယ်မြင်းလေးနဲ့ဗာလေးနဲ့ခေါင်းကောင်းမုံမုံလေးဖြစ်သွားတယ်အဲ့ဒါတခါပေါ့နော်နောက်တစ်ခါအခုပြီးခဲ့တဲ့ဒီနှစ်မဟုတ်ဘူးဟိုပြီးခဲ့တဲ့နှစ်ကကြတော့ညီမ9သိန်းတန်းအုပ်တတိုင်းလေးတစ်ခုကိုကြည်ထိုးပြီးတော့အဲ့တကြံရတဲ့ပတ်စံလှူပြစ်တယ်နော်ဒီလိုကရင်တော့ဒီကားတော့ကျမဘလောက်ဒီလိုကြီးဖြူပါတယ်ဆိုတာတော့တစ်ခါမှမဖြစ်သေးပါဘူး။အတူကဟိုရှေ့မှာလည်းသူနဲ့ခဏခဏတွေ့ရလေ။တို့တော့ကျမကိုစပြောတာ။သမီးလေးရေသမီးကတော့အမေကိုကူညီခဲ့တယ်။ဒါပေမဲ့ကိုပင်းနဲ့ဘာနဲ့ညာနဲ့ကြတော့စားတော့ခုံဆိုတော့မစားဘူးလေ။ရက်ွက်ဟာဆိုတော့အမေအရင်ပြုတ်သွားပြီ။အဲ့ဒါလည်းမဖြစ်တော့ဘူး။အိမ်မှာလည်းလူမရှိတော့အမေတော့အရရတယ်။အမေကိုသမီးကဘာလို့ပါညာလို့ပါမဟုတ်ဘူး။သမီးကအမေစိတ်ချမ်းသာကိုထူလိုက်တာအမေဘာလို့လို့တော့အဲ့လိုပြောရှာတယ်။တွေ့ရင်လည်းတွေ့တိုင်းမဟုတ်ဘူးပြီလေ။ကျေးဇူးတင်ပါတယ်လို့ဘာပဲပြောပြောနေရောင်များရောင်ပေါ့နော်ကျမတို့ကဥမာဆန်6ပြည်ရတယ်စီတခုရတယ်ဆိုတော့သူတို့ကလှူရတာအများကြီးကျွန်တော်ကမှထောင်တောင်းမကဘူးလေအလွှာတွေအများကြီးရှိတယ်ဆက်မှုရှိမယ်ဇက်ဖို့ဆက်ရန်ရှိမယ်ဟုတ်တယ်မလားအလွှာတွေအများကြီးရှိတယ်တော့သူတို့ကအများကြီးပါအဲ့တော့ဘလို့ပဲဖြစ်ဖြစ်ဘလောက်ပဲလှူလှူကျေးဇူးအများကြီးတင်ပါတယ်လို့နော်နောက်လည်းလှူနိုင်ပါစေကက်ကြီးတွေလည်းကြော်နိုင်ပါသေးညီမတို့လည်းဒီလိုလေးပဲဖန်တန်းလေးအလုံးလုံးစားနိုင်ပါသေးလို့ဆုတောင်းပါ